ဒီ grade 12 biology section A မေးခွန်းဟောင်းတစ်ခုရဲ့အဖြေကမှားသလားမှန်သလားဆိုတာဆက်ပြီးတော့လေ့လာကြည့်ကြအောင်မေးခွန်းလေးကတော့ pomology of fruiticulture is the production of flowers pomology သို့မဟုတ် fruiticulture ဆိုတာကပန်းပွင့်တွေထုတ်လုပ်တဲ့နည်းပညာတစ်ခုပါဆိုပြီးတော့ပြောထားတယ်မှန်သလားမှားသလားမှန်သလားမှားသလားဆိုတော့ဒီမှာ false ကိုဖြေလိုက်မယ်ကြည့်လိုက်ကြအောင်အဲ့တော့ false ကိုဖြေလိုက်တာကမှန်ပါတယ်ဘာလို့လဲဆိုတော့ pomology သို့မဟုတ် fruiticulture ဆိုတာကတစ်သီးတွေကိုစိုက်ပျိုးတာကိုပြောတာပါပန်းပင်တွေစိုက်ပျိုးတာကိုတော့ floriculture လို့ခေါ်ပါတယ်အဲ့တော့ဒီမေးခွန်းမှာကျတော့ pomology သို့မဟုတ် fruiticulture ဆိုတာကပန်းပင်တွေစိုက်တဲ့ floriculture ပန်းပင်တွေစိုက်ပျိုးတာပါလို့ပြောထားတဲ့အတွက်ကြောင့်မို့လို့ဒီဖြေကမှားပါတယ်ဒါဆိုရင်ဒီ biosmart learner application လေးထဲမှာအသေးစိတ်ရှင်းလင်းချက်ကိုဆက်ပြီးတော့လေ့လာကြည့်လို့ရတော့ဒီအသေးစိတ်ရှင်းလင်းချက်ကလေးကိုနှိပ်ကြည့်လိုက်မယ်ဒီမှာဆိုရင်မေးခွန်းလေးကိုပါပြန်ပြီးတော့ပုံလေးနဲ့ပြထားတယ် pomology of fruiticulture is the production of flowers အဖြေမှန်က false ဖြစ်တယ်အဲ့တော့ဒီမေးခွန်းကဆိုရင်စိုက်ပျိုးရေးပညာရပ်တစ်ခုဖြစ်တဲ့ agriculture ရဲ့ဘာသာရဲ့ခွဲတွေရဲ့အကြောင်းခေါ်ဝေါ်တွေကိုမေးထားတာဖြစ်ပါတယ်မေးခွန်းမှာဆိုရင်တော့ pomology သို့မဟုတ် fruiticulture တစ်သီးဝလံစိုက်ပျိုးရေးကိုပန်းပင်စိုက်ပျိုးရေးနဲ့ရေးထားတဲ့အတွက်ကြောင့်အဖြေကမှားပါတယ်။ဘာကြောင့်လဲဆိုတော့တစ်သီးနဲ့အခွန်မာသီးတွေ fruit နဲ့ nuts တွေစိုက်ပျိုးတဲ့ပညာရပ်ကိုတော့ဘာသာရပ်ကိုတော့တစ်သီးဝလံစိုက်ပျိုးရေး pomology သို့မဟုတ် fruiticulture လို့ခေါ်ပါတယ်။ပန်းပင်တွေစိုက်တာကိုတော့ floriculture လို့ခေါ်ပါတယ်။အဲ့တော့ကျောင်းသားတွေအများဆုံးမှားတတ်တာကတော့ဒီလိုမျိုးအလားတူမေးခွန်းတွေမှာဆိုရင်ဥယျာဉ်ခြံစိုက်ပျိုးရေးရဲ့ horticulture ရဲ့ဘာသာရပ်ခွဲတွေဖြစ်တဲ့ pomology floriculture, olericulture တို့ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေကိုလွဲပြီးတော့အလွတ်မှတ်ထားရတဲ့ကြောင့်မို့လို့ true or false ဆိုကွက်လက်တို့မှာကွက်လက်ဖြေတို့မှာ choose the correct answer တို့မှာမှားတတ်ပါတယ်အဲ့တော့တေချာအောင်ခေါင်းထဲမှာမှတ်ထားမှာကအသီးဆိုရင် pomology လို့မှတ်ထားလိုက်ပါပန်းဆိုရင်တော့ flower ပေါ့နော် floriculture လို့မှတ်ထားလို့ရပါတယ်အဲ့တော့အလွယ်မှတ်တဲ့နည်းနေရတော့ပိုမိုကိုဟလာအသီးပေါ့နော်ပိုမိုကနေလို့ခေါ်တဲ့တလဲသီးနဲ့တွဲပြီးမှတ်ထားလိုက်ပါပိုမိုကနေအသီးအဲ့တော့ပိုမို logy ဆိုရင်အသီးနဲ့ပဲတွဲရမယ်ပိုမို logy ဆိုတာတစ်သီးစိုက်တယ်လို့ပဲမှတ်ထားလိုက်ပါ flory ဆိုတာ flower ပေါ့နော်flory flower ပန်းနဲ့တွဲပြီးမှတ်ထားလိုက်ရင်ဘယ်တော့မှမမေ့တော့ပါဘူးအဲ့တော့အခုလိုမျိုးလွယ်ကူရှင်းလင်းတဲ့ရှင်းလင်းချက်တွေနဲ့အလွယ်တကူဖုန်းထဲမှာ interactive ဖြည့်နိုင်မယ် biosmart learner ကိုဖြည့်ကြည့်နေတယ်ဆိုရင်တော့bio ထဲမှာ link လေးထည့်ထားပါတယ်link လေးကတစ်ဆင့်ဝင်ပြီးတော့ဖြည့်ဆိုကြည့်လိုက်ပါအားလုံးပဲကျေးဇူးတင်ပါတယ်